ဘာအပေါင်းတို့ကိုယိုသေးမြန်တို့လက်စုံမိုးကြ၍ရှ िख ိုးပူဇော်ဖူးမြော်မှန်လျှော့ကတော့ကြပါစုခမဖယားတရားသံဃာယရဏမြတ်သုံးပါတို့အားကံသုံးပါတို့ဖြင့်ယောသေမြန်တို့မညွညွ၍ရှ िख ိုးဘူဇောဘူမျောမှန်လျော့ကရောလကြခြင်းဒီဟုသောဘူဇဝန္တသက္ကဇာဂါရဝပနာမကောင်းမှုကုသိုလ်ကံစေရနာမကြမီရဲ့အပိုင်းအခြားတွင်ကြာရောက်လက်တန်းဖြစ်သောကဆုံလာပြည့်ဗုဒ္ဓနေ့ကဆုံညောင်ရည်သွန်းပွဲတော်နှင့်ဗုဒ္ဓပူဇနီယပွဲတော်ကိုအကြောင်းပြု၍အကျိုးအထင်အမှတ်အပြည့်ဖြင့်တရားအလူပွဲပေးလူကြောင်းဖြစ်သောဓမ္မဒါနအမတဒါနကောင်းမှုကုသိုလ်ကံစေရနာသရဏဂုံသုံးပါးနှင့်တကွ၅ပါးသောသီလတော်များတို့ကိုခံယူခြင်းသုံးဆောင်တိလတ္တဖြစ်သောသီလကောင်းမှုကုသိုလ်ကံစေရနာဘွားများစေဘွားများလက်တဖြစ်သောဘာဝနာမယပုံညကုသိုလ်ကံစေရနာဖျားဖျားတို့ကြောင့်မိမိတို့အလိုမရှိရမတောင်းတအပ်သောအိဋ္ဌဘေးဒဏ်ရမန်ခသိန်းတို့သည်ဘဝတိုင်းဘဝတိုင်းကင်းလွတ်ငြိမ်းချကုန်ပြီ၍မိမိတို့လိုလားအပ်တောင်းတအပ်နှစ်သက်အမြန်တို့အပ်ပန်းစင်အပ်သောလောကီစုဘောဓိစုကောင်းကျိုးချမ်းသာကျက်သရေမင်္ဂလာအပြာပြာတို့နှင့်ပြည့်စုံကြကုန်လျက်အဆုံးဘဝနောင်ကာလ၌ဘုရားပစ္စေကဗုဒ္ဓအစရှိသောအရိယာသူတော်စင်တို့ဇံဝင်ကိန်းအောင်ရာဖြစ်သောနိဗ္ဗာန်မဲ့ဖို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေအာမန္တိဒီသရဏေနသဟယင်းသသီလံဓမ္မယာစာမိအနုကံကတဝံသီလံဒေထမေပန္တိဒုတိယံပိအာမန္တိဒီသရဏေနသဟယင်းသသီလံဓမ္မယာစာမိအနုကံကတဝါသီလံဒေထမေပန္တိတတိယံပိအဟံပန္တိသဟယင်းသသီလံဓမ္မယာစာမိအနုကံကတဝါသီလံဒေထမေပန္တိယမဝဒာမိတံဝတိထ
Namo Tassa Bhagavato Arahato Sammasambuddhassa. Buddhantaranagisami, Dhammantaranagisami, Sanghantaranagisami. Dudiyambi Buddhantaranagisami, Dudiyambi Dhammantaranagisami, Dudiyambi Sanghantaranagisami. Dadiyambi Buddhantaranagisami, Dadiyambi Dhammantaranagisami, Dadiyambi Sanghantaranagisami. Dharana Gamana Mahabaribhona Bana di bada wiramani dekha badan samadhi yami. Adaina dana wiramani dekha badan samadhi yami. Kamedu meisa zara wiramani dekha badan samadhi yami. Mudawada wiramani dekha badan samadhi yami. Duramireya mesa pamada dana wiramani dekha badan samadhi yami. Ajono do di beyangengwa kosai nabhya Chandaya Valugo E. Ajono Dogado Miba Boba Azadaye Ananda Zajawala Ananda Zadawa Boundo D. Payangingwa Kose Nabia Chanda Jabazi Idame Bonya Idame Dila Neba Nada Visayo Hodu Abamadi Nadamadita. Yeah.
နေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1382ခုနှစ်ကဆုံးလဇန်12ရက်နေ့ညစကိုင်းတိုင်းဒေသကြီးမြင်းမှုမြို့နယ်ကန္တာကြီးရွာမဟာဗောဓိရှစ်မျက်နှာဘုရားဝင်အတွင်စင်ရင်ကျင်းပပြုလို့အပ်သည်ကဆုံးလာပြည့်ဗုဒ္ဓနေ့ညောင်ရည်သွန်ဗုဒ္ဓပူဇနီယပွဲတော်အကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့မှနေထိုင်ကြတဲ့ကိုမြို့ကိုကိုမအေးအေးထွန်းတမီမမေတမှုကိုမသင်တရာထက်မိသားစုနှင့်တကောဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ယောဂများခြင်းမများခြင်းအမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကလူသားနှင့်ယောဂများခြင်းမများခြင်းအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှ िख ိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံယိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမိုးရှိခိုးပါ၏ဖယံဗုဒ္ဓဂုံယိစိတ်မာတိယုံကြည်မြတ်နိုးလက်ဆုံးမရှိခိုးပါ၏ဖယံဓမ္မဂုံယိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမိုးရှိခိုးပါ၏ဖယဓမ္မဂုံယိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမိုးရှိခိုးပါ၏ဖယံသံဃဂုံယိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမိုးရှိခိုးပါ၏ဖယသံဃဂုံယိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမိုးရှိခိုးပါ၏ဖယရတနာမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြသသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တန်ရင်ဗါရလေလူသားနဲ့ယောဂများခြင်းမများခြင်း
Ari dia gongzi ye oma, do duro zendo a, panachella hobio biata, denja bimele, lo soye, subong, chow chet, den bime, panacha. Erariga, bale bioye, number di, panadi, bada, parele. Now number nigga, panadi, badaga, miao jiao inga, ngaba, parele. Now number dong, panadi badagan, taidu, leu, barele. Now number lee, panadi badagan, night, payoga, chauba, barele. Now number ngaga, panadi badagan, e, soju, gomu, barele. Now number chauga, panadi badagan, ma. Pen nain jong li ba de parele eh alum bong yin ban na che a ri 6 che ku yin ni nya chwa yaw la ja de alum daw du ro sin parita a bong du ro kaung nu a ho pyo pya ta tin ja pe ma phit par de do du ro sin mya de ya ro mya ku na ja kwin ya de khai dan ko na lai de de ya ku ti aung ta aung Nale on Nayame, Blue Nayame, Ti on, Ja on, Nale on Naya. And do the Rosemia, Tianara, Webchipchi, Lunga, the cool loda, Webchipchi, Balunga, Melolo, Kulo de Lunga, Jaja Nana, Divo, Luda Lama Lula, Lure, Down the low side, Down the Nepa de Biro, Juanjemu, Lurebo, Sabi Luyenle, Sabi Nepa de Lu, Juanjemu, Luda Lama Lula, Lure. Sapayan leve, sanne bada biro, babiorale, basulorale, pa nitaraga, babu biorale, ludurozemia, divo, ludalamalula, lua, eramuli, di talusi, ludurozemia, luye, dinya, the pibine, mimi, mimi, tadua biro, jali, yin jelly, jali, yin jelly, pietuare, erajamu, ludurozendo, palungan, lulu, conscientian divo, ludalamalula, lure. Kuleve Dianara, Chide, Dwejamu. Diawe Bajam, Jimbarale, Pyoyin, Bada ye adi, Bada ye budu da, Yajinlu, Yojiva. Bada ye adi, Bada ye budu da, Yajinlu. Bajam Bada ye adi, Bada ye budu daga, Yajinale, Pyoyin. Laina Jindoyin, Malue onlu, Yojiva. Laina Jindoyin, Malue onlu. Erajamu, Jajanana, Dibu, Ludala Malula, Lure. Adi Mayan, a gem mam, Yojiva. Adi Mayan, a gem mam. A gem Mayan, Bana Yobamala. A young name boo, Surau, Dodu Rosemia. Gong on Nale, the Bob Bobbido, Dananamia. I only side be the Yanabu, Malula, Lure. Dinina, Dodu Rosen, no Jiwaga. No, they are where Jimbaragaro, Digagaro. Young ye, don't wear. Nunca so love ye. Buddha Nego, Juzure, the war, Barele, Casson Lavi, and Buddha Nego, Juzure, and Nene, Dodurozemiaga, Dibuego, Jimba Jara, Soro, Gabama, Dodurozemia, Kudi Buddha Nene, Pata Biro, Juan Nani Biro, no, Kusanidijane, Puerigo, Jimba La Biro, Tamaniga, no, Pueri, Doromia, Jimba Jare, Burabada, Nangam Chijare. Nangan Doro Miam Yama, Jimba Jare, Tainangan Nu, now Divaga, Biena Nangam Yu, now Indonesia Nangam Yu, Dirilangan Nanganzu, a G Jegu, Jimba, no, now Dio Nangan, a G Jegu, Purabada Ne Bada Biro, Dibuerogu, Jimba Jare, Purabadagu, Jinuja, Lizaja, Yanuja, Tambu Tajare, Nanganiga, Sanitijane, Paya Ne Bada Biro, Paya Bueno Mure, a Che. Paya, Dodurozemia, Dilu Kala, Ma, Sanitijane, Payane Badabi, Buzorari Mashiula, Shir, Eram Yu Buzojare, Pajam Buzora Le Bioye, Lokama, Payat Supchipu, Lueyela, Malueu, E. Payasura, Mabione, Daman Jong Lai Dau, Chiji, Dodurozemia, Dungerangani, Seranti, Almu Lueyela, Erago Malueu, no, Diane Jong Lai Lai, Kali Liran Laune, Bidoja, no. The Kalile Naran Chaudane Bidwa, the Kalile Chu Serenti Bidwa Dulim Shiula,
Taman lupa lelungan dau mak dodo rozem ya. Lelo gugu cajo mumi ne bidwa tu meneula ne. Ini payah apsi sura doro. Erari ne dechazi be payah desu. Loga ma potombo soye dodo rozem ya acheh ni kalari. Ajaaji apsi ziaram siula si. Payah sih guru mian pun no mumi soye. Payah apsi meyakin siaga payah long sura si le parale. พยาลองพยาพิเมปโกโกพยาลองเยอะจีบ่ะพยาพิเมปโกโกพยาลองเอริพยาลองพิเมปโกโกสุตามันเนี่ยไม่ยาวบ่เนาะพยาลองอ่ะดูมิวสีเลยพยาลองเป็นมิวดูมิวสีละปัญญาดีกับพยาลองเนี่ยบ่พยาลองปัญญาดีกับพยาลองสอปัญญาอัตตาเจ้าก็ทุกที่ นอกจากตราเดียเนวริยากะฉัญญ์บิรอเตยาตุมาละกันทาเตยาปัญญาปาตุมาปากะทุ่ดเทเลปัญญากะทุ่ดเทตราเนวริยากะฉัญญ์บิรอพยาพิอองจูซาจาเอราวปาพยาลองปัญญาดีกะพยาลองเยอะจีบ่าวปาพยาลองเอปัญญาดีกะพยาลองเอริพยาลองมิวจารอ บารมีพิเศษอะไรแต่ดังลีดเดินเชนเนกบาดเดย์ย่อจีบ่าวลีดเดินเชนเนกบาดเดย์เอ็งกล่าวจะเอาบารมีเสวารู้เนาะอภิญญาจิลายอภิญญาตรงเซรู้เนาะส่วนยิ่งงาบารู้มิชิวลาสิเอ็งเอร่ารีกูดูดูรู้เซมีอาพิจิมบีมาพยาพิโกยาวจาระเนาะเอลุสรับปัญญาดีกับพยาลองอาลีดเดินเชนเนกบาดเดย์ย่อจีบ่าว ปัญญาดีกับพยาลองอ่ะเลี้ยงเชนเนี่ยกบาดเดย์น้องนั่นเป็นเนี่ยจ้ะรอตัดดาดีกับพยาลองเนี่ยไปเลยตัดดาดีกับพยาลองตัดดาดีกับพยาตัดดาสระยงจีมู่กูเบียวละป้าวเบียวละยงจีมู่กูเบียวละยงจีเจ้าอภิเนี่ยพยาพิโกพิยาพยาพิโกพิยาเมื่อสุดเลยยงจีเจ้าเนี่ยพยาพิอ่องจูซาจาระมิชิวละสิเอร่าป้าพยาลอง ตัดดาดีกับพยาลองตัดดาดีกับพยาลองจ้ะรอตราดียากะทุ่ดเทนอกจากปัญญาเนวริยากะเชียนยันเยอะจีบ่าวตราดียากะทุ่ดเทปัญญาเนวริยากะเชียนยันนะเตียบันนะบ่าตรงบ่าตู้จ้ะรอบรูปเชิดว่าเลยตัดดาเยปัญญาเยวริยาเยอะจีบ่าวตัดดาเยปัญญาเยวริยา เออเรามีเดียดูมาเนี่ยทุกทุกวันจะมีทุกที่ก็รอตราดียากะทุกที่เนี่ยเนาะเออเรามีพยาพิเศษจูซาจาร์เลยพยาลองจาร์อ่ะแต่ยงจีมูเนี่ยตัวเลยพยาลองจาร์อ่ะปัญญาดีกับพยาลองเนี่ยผู้บีร์อ่ะเชิงกาลารีจาร์ตัวเลยแต่ซาบูมียาตัวเลยสิ่งก็เลี้ยงเชนเนี่ยกบาดเดย์อะกูดีมาจาร์อ่ะแต่ซาบูมียาอ่ะเปล่าเพียตัวเสียดเชนเนี่ยกบาดเดย์เยอะจีบ่าว เสด็จเชนเนกบาดเดย์ตามันเนี่ยพยาพิเศษละมาพิเศษบุปนมิโยยะนมิโยยะปัญญาดีกะพยาลองเย่ตัดดาดีกะพยาลองเก่งนอกจากพยาลองดมิโยกะจะรอวริยาดีกะพยาลองเนี่ยไปเลยวริยาดีกะพยาลองวริยาดีกะพยาลองมิโยจะรอลงละวริยากะดีกะเยอะจีบ่าวลงละวริยากะดีกะ ลงลาวริยากะชีสาวเนนอกจากเชียงยามบีไลดากะปัญญาเนตตาดาเยอะจีบ่าปัญญาเนตตาดาเอ๊ะปัญญาเนตตาดาสิโรตุเลเวเตียบันนะบ่าตุ้มบ่าไปเลยวริยาเยปัญญาเยตาดาเอริเดียตุ้มมากุลละกันท้าบีโรพยาพิยาอ่องตัวเรนเอริพยาลองมิวจารอปารมีพิเรคะจะทราบบูมยาตัวเรสิกะ เสด็จเชนเนกบาดเดย์สุรอตสามยาไลดอบเปล่าเพียตัวสัจจะเดินเชนเนกบาดเดย์บารมีเพียเอราจอมูดูดูรอเซมยาพยาลองสุบ่าวยันบันนมิวตงมิวยาปะพยาลองนี่เลยยินยาดีกาพยาลองเยตัดดาดีกาพยาลองเยวริยาดีกาพยาลองเยนั่นเมื่อมาดูดลูพิจิยาเรกาลาริเลตุเยละมาดู นับดิบเชดเดียญาติกาพยาลองอ่ะเปล่าเลยเลี้ยงเชนเนกบาดเดย์ตัดดาดีกาก็เสด็จเชนเนกบาดเดย์
Enawariya dika ga belau le. Sachau dinche ne gabada de. Soro. Dodurozemia didiya domau. Sewenzavu malula. Lure. Dodurozemia paya pse onti bobe nainadi. Dea banaba. Domba. Parle. Pienyaye. Tadaye. Wariya. Yojiva. Pienyaye. Tadaye. Wariya. Pienyasura. Kwejan sepiabi dida. Yojiva. Pienya sura, kwejan sepiabi dida, pienyaga, pane nyane, ponsatabi, baga, adese, nyaga dida, rajamu, pienya sura, blu dida, adese dida, yojiwa, adese dida sura, jongju sabiro, senirja dida, yojiwa, jongju sabiro, senirja dida, erawu sabi logamaro, the loss of causing effect lubiora, jongju set niyama, paniyama. Jongjusa niyama, loga ludaria, payaye taro tamiro, chichare, boguria, ayayawu, jongjusa niyamane, senzabu, ludalamalula, jongjusa senzare suraga, a jongshi yin, a jushi, a jushi yinle, a jongshi, yojiba, a jongshi yin, a jushi yin, a jongshi, not a gua, a jonggong yin, a jugong, a jongmagong yin, a jumagong, yojiba. A jong gong yin, a jo gong yin, a jong ma gong yin, a jo ma gong. Eri the body yahu, dodurozemia, lekain tabu, dodalamalula, lure. Erajamu, loka lubova, dodurozemia, eri jongju sa niya mane, payashim yaha, a gongun turin biro, a gongdi dwala, ubama abjin, lupchit esuye. Tama abjin jila in lubova ya niraha, linye mayaye, pompalu, mwipa la jare, lupchit lare. Pidoro at the day gilare, omendore, biro, the son doajare. Dilule nire lu tenyavi me. Bada ishuronga chi, dodurozemia, loga lupsi deswin, lupsi chenye, a jong shiula, she, lupsi chenye, a jong, banjong lupsi nijarale, lubioye. Deya kanga, deya naba, deya panaba, naba, a wazaye, tenaye, yojiba, a wazaye, tenaye. Awezaga Madira, Tanaga Lujena, Yojiva. Awezaga Madira, Tanaga Lujena. Eri Denaye, Awezaye, Didiana Bagu, Chikandare, Drejamu, Loya Digu, Chila Lujen, Dodurozemia, Amanle Sire, Amale Si, Yojiva. Amanle Sire, Amale Si. Balule Bureau, Mamanganga, Awezaga, Madio, Pondaram Siula. Erajo, a man ego, ponda rot, the cardali, a bishire longangu, a bishire lo, who do zing a mienaela, mamienaim, cocha, chamave, colo, lomave, damu dombia muri, machiula, si. Era muri lo yene, aguduria, lomia, piede, eri aguduri, the lone twin, piede, thandra loba mala, malonaim. No loji muri ne, she will sasa sasa biro light. Loga dao ji, dodurozemia, loji muga, below chanda chanda. Lujanesiga, go yella. Magomu, Mashire luale, shijena. Shire luale, po shijena. Hodamola. Balauti shijena lebero, bombiro, dodurozemia, shweve, bibi, weve, bibi. Nauta, Lujanesiga, mshiula, shi. Erajamu, tashi, the mebule, Lujene. Bawakanagule, lovaga, tenaga, malujemula, Lujene. Eranere, dodurozemia. Kayaga amude lode, waziga amude lode, manoga amude lode, era nere le viro, pawakana yaniram, siula, si, era jamu, adiga de yakanga, naba, panabale, naba, panevale, awaza ne, dana ne, yojiwa, panevane, eri de yanabau, dodurozemia, turwin, biro, payasin, guru, miyamiaga, dire, adwejong, tisa, liva, patama, hobia. Paliva, Tisa Liva, Tisa Liva Sura, Shizonga Doka Tisa, Shizonga Badisa, Doka Tisa, Senyajin Amandaya, Yojiva, Senyajin Amandaya, Eri Senyera di, Ajome Senyera, Mobure, Dudia Tisaga, Senyego, Pandire de Yahu, Tobia, Yojiva, Senyego, Pandire de Yahu, Tobia, Tamuria Tisa, Badisa, Tamuria Tisa. Eri the Muria Disaga, Dodurozemia, Lujimuta Mamu, Donda Murijan, Tokari, Muson Yodam Shiula, Si, Erajamu, Dammu, Mia Lili, Tokagale, Mia Lili, Yojiva,
Tamamu mia lili, dokaga le mia lili. Elusro duduro zemia, dokaga peyame de yamahoku, yojiva, dokaga peyame de yamahoku, peyama bzuwa beya, tamuri yaga beya, tamamu go be lying, bzuwa nyendwa, dokawa nyendwame, dokau dalu yayala, meau, dokau dalu meau, doka psijongu daya, yojiva. Doka Chichangu Daya. Eluzo Dasuro Baneta Yamle Lubiro. Dodurozemia Sedota Desa Mega Desa Badesa Mega Desa Lama Mogu Mashawi Mayavu Barele Lama Mogu Mashawi Mayavu Lama Mogu Shaukaim Lama Mo Shaozura Megan Sheba Megan Banaba Sheba Tamadeti Tamadengaba Tamawasa Tamagamada Tamaaziwa Tamawayama, Tamadadi, Tamadamadi, Megan Banaba, Sheba, Megan Shebazura, Junai, they are Domave, Era Dila, Tamadi, Yenya, Yojiva, Dila, Tamadi, Yenya, Eri Lansingha, Tada Naroye at that, Baye at that, Tada Naroye at that, Dila Shien, Tada Nashire, Dila Mashien, Tada Namashiro, Tamari Shien, Tada Nashire, Tamari Mashi, Bamashiro, Tadana Mashiro, Pinya Si, Tadana Sire, Pinya Mashi, Tadana Mashiro Bu, Erajamu, Dodurozemia, Tadana Rojigo, Chite Sui, Uzano, Pony Yanle, Dila, Tamari, Pinya Sibu, Malula, Lure, Dodurozeno, Ludap Chijare, Bogule, Pasibu, Lule, Dila, Tamari, Pinya Sibu, Ludala Malula. Eri de Yarigo, Lina, Gentombe, Eri Bogua, Tepsi, Vine, Dodurozemia, Tabawa, Amanigo, Nale, Biro, Temma Moody, Tepsi, Vine, Tutananga, Yo, Duabiro. Now so my long, what Chong Yin Dware, Sengu, Yoye, Temma Mood, Dana, Machine, Doka Sidela, Machiro, Doka Machine, Doka Lumio, Dwarau, Nidora, Desa, Batesa, Nidora, Desa. Erajamu, Dodurozemia, Payaga, Ari the Body Yari. John Juice, Nia Marigo, Ludarigo, Dizigene, Edwajamu, Tissa, Panapa Shembia, Liva Shembia, Tissa Liva Barile, Doka Tissa, Tamuria Tissa, Nirora Tissa, Mega Tissa, Panapa, Liva, Eri Liva Shin like the Akajaro, the Chuga Nale, the Chuga Namale. Eramu Namalera Lidi, she needed a dragon. Did the bull shin on Subiro, Payaga. Noted the Yadabogu, Tabiro, Shimbiala, Sire, Eragale, John Jusa, Nia Magu, Shimbia, Arajaro, Pane Shinoso, Padesa, the Mobane, a jay Shimbia, Yojiva, Padesa, the Mobane, a jay Shimbia, Awaza Bisea, Tenkara, Tenkara Bisea, Wainyana, Wainyana Bisea, Namaruba, Namaruba Bisea, Dalayarana. Dalayana Bisea, Pado Pada Bisea, Wirana Wirana Bisea, Dana Dana Bisea, Ubara, Ubarana Bisea, Boa Boa Bisea, Zadi Zadi Bisea, Zaramarana, Doga Bridiva, Mshiula, Eramu Dodurozemia, Agon Dansi Biro, no? Dansi Biro, Eramu, but these are the Mobagu, Shimbia, Bago Shimbia, but these are the Mobagu, Shimbia, Erajamu, Dodurozemia, but these are the Mobajaro, no? Adanene Piancha. Eramu Dodurozemia, but this are the Mobago, no? But this are the Mobago, Shimbiare Cajaro, Pobiro at this side, Papia Dale, Pobiro at this side, Erajamu Dodurozemia, at this side, knowledge in Lucian, but this are the Mobago, Sally Laya, Jojiva, but this are the Mobago, Sally Laya, Elusro, John Jusa Nia Magu, Shimbiara, Patama Banesin. This is Livane Shimbia, Dudia Bane Shim, but this is the Mobane Shimbia. Edit a Bubiro, JJ Biamia, Payaga, the Kashimbia, Erajaro, Dodurozemia, Dorogu, this say to no, but Tane Shimbia, Bane Shimbia, but Tane Shimbia, he do Biseo, Aramana Biseo, Adibadi Biseo, Mashiula, Ananda Rab Biseo, Tam Ananda Rab Biseo, Tazada Biseozero, Edi Patan Majaro. Nessel Libyasidi, Nessel Linae, Nessel Linae, Nessel Libyasine, Lenira, Piojiva, Nessel Linae, Nessel Libyasine, Lenira, Mashiula, Chi, Dodurozemia Kudiana Nira, Chilai,
ဒါလည်းပဲအဲ့ဒါပဋ္ဌာန်းနေနဲ့နာနေကြတာတဲ့ဘာတွေနဲ့နာလဲအဲပဋ္ဌာန်းနေနဲ့နာနေကြတာတို့သူတော်ဇင်များပဋ္ဌာန်းနဲ့နာနေတာကိုကြည့်လိုက်လို့ရှိရင်ဒါကုနာနေတာဒီဟေတုပစ္စည်းနဲ့နာနေတာမရှိဘူးလားအဲဟေတုပစ္စည်းတွေမှာကြည့်လိုက်ရင်မကောင်းတာကသုံးမျိုးကောင်းတာကသုံးမျိုးလောဘဒေါသမောဟဒါမျိုးတွေမရှိဘူးလား နောက်အလောဘအရောဒအမောဟတွေရှိတယ်အဲ့ဒါမျိုးတို့သူတော်စင်များအဲဆက်ကနော်ဆက်သွားပြီးတော့မကင်နဲ့ဆက်ကင်အာယုံပြက်လုံးနော်လောဘရဲ့ဒေါသရဲ့မောဟရဲ့ပြောကြည့်ပါဗါတယ်လေလောဘရဲ့ဒေါသရဲ့မောဟပြီးရင်အလောဘရဲ့အရောဒရဲ့အမောဟပြောကြည့်ပါအလောဘရဲ့အရောဒရဲ့အမောဟအဲ့ဒီတရားတွေကြည့်လိုက်ရင်ကောင်းတာကသုံးမျိုးမကောင်းတာကသုံးမျိုးပြောကြည့်ပါ ကောင်းနာကသုံးမျိုးမကောင်းနာကသုံးမျိုးတို့သူတော်စင်များလုံးသမျှအကုသို့သည်တရားသုံးပါးကိုအခြေခံတာတဲ့တရားဘဏ္ဍပါသုံးပါးလောဘကိုအခြေခံတယ်ဒေါသကိုအခြေခံတယ်မောဟကိုအခြေခံပြောကြည့်ပါလောဘကိုအခြေခံတယ်ဒေါသကိုအခြေခံမောဟကိုအခြေခံတယ်အဲ့ဒါတွေနဲ့အကုသို့အစုံလုံးတယ်ဟုတ်တယ်မို့လားအဲအဲ့ဒါလည်းပဲတို့သူတော်စင်များဟေတုပစ္စည်းပဲဘာပစ္စည်းလဲဟေတုပစ္စည်း ကောင်းနာလို့တော့လေတရားသုံးပါးကိုအခြေခံတယ်တရားဘဏ္ဍပါသုံးပါးအလောဘရေအဒေါသရေအမောဟရေပြောကြည့်ပါအလောဘရေအဒေါသရေအမောဟရေတရားဘဏ္ဍပါအဲအဲ့ဒီသုံးပါးကိုအခြေခံပြီးတော့ကုသိုလ်ကောင်းမှုမှန်သမျှအခုတရားနာတာလေအလောဘအဒေါသအမောဟရေနဲ့ဟုတ်တယ်မို့လားအဲအဲ့ဒီထဲမှာကြည့်လိုက်ရင်အထူးအဖြစ်ကတော့အမောဟနဲ့တရားနာပါနဲ့လေအမောဟအမောဟဆိုတာပညာကိုပြောတာဘာကိုပြောတာ ပညာကိုပြောတာခုတို့သူတော်စင်များကဆုံးလာပြည့်နေလုံမာတို့ဘာတို့ညာတို့ဒါမျိုးတွေမရှိဘူးလားအဲ့ဒါလည်းပဲဒီအလောဘအရောဒအမောဟဒီတရားနဲ့ပဲအလုံးလုံးကြတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ပဋ္ဌာန်းကြတော့တော်တော်ကိုစိတ်ဝင်စားဖို့ကောင်းသွားပြီတော့တော်တော်ကိုလည်းကျေပြန့်သွားတယ်အဲ့ဒါကြောင့်မို့ဗုဒ္ဓသာသနာတော်ကြီးကိုတကယ်ချစ်မြတ်နိုးရင်ဖရာရဲ့တရားကိုတကယ်သိအောင်လုပ်ဖို့လိုသလားမလိုဘူ
ตาดนารอมาสิณีเด้เนาะยันดอมะโกแลตัมโมทาแต่เลยพะย้าเยเตย่าดอมะโกแลอกงตัมโมทาแต่ไปรอยรณะ 3 ကိုယ်ကလည်းပဲလို့ကိုယ့်ရဲ့မျိုးဆက်ရဲ့ယင်းလေးကိုလည်းပဲဖရာတရားတန်ကယရဏမြတ်သုံးမှာအပြည့်ထည့်ပေးထားရင်သူတို့လက်ထက်ရောက်တော့လဲဆက်လက်ထိမ့်သိမ်းသွားမှာမသေးကြဘူးလားသေးကြတယ်အပေါ်ယံကတော့မရဘူးစူပါဖီရှယ်ဘုဒ္ဓစ်ကတော့ခဏအပေါ်ယံဘုရားဘာသာကမထိမ့်နိုင်ဘူးတဲ့ဘာဘုရားဘာသာကအပေါ်ယံဘုရားဘာသာကထိမ့်နိုင်ရဲ့လားမထိမ့်နိုင်တို့သူတော်စင်များအဲ့ဒါကြောင့်မို့စစ်မှန်
going to go to the house. I'm going to go to the house. I'm going to go to the house. I'm going to go to the house. And listen at Donnie, Doa da Donga Uzeno, Dabare, Dejara, Kuda, John Dai, Don Dai, Titan Davido, Tanga Conea, she, no? And Kuyen Lady, Jiremui Tabido, Uzeno, now got Teller, Muset the Day, Senator, Uzeno, the Pudore, Muset the Day, Piame, Uzeno, the Pudde, no? Sabete, Muset the Day, Piame, Uzeno, the Bubi, Tada Narojigo, Chimia Nure, Muset the Day, Chipu, Luda Lama Lula, Lure. Ari jiwa jenah, dua-dua zaman lalu ni jah. Hau dah mula. Ada bahalu lalu dah le, lalu biar lalu sura timye ya lah. Matimye dua-dua zaman tu, ya jua malay cipta on. Ada di biar. Cucu ni leh engen leh desaundua, cucu leh ada jima desaundua hari mesiu lah. Sih. Eram yo desaundua jah. Puni bawa go cie leh uzen tu ya sihga. Siapa mari, piano mubu hari mesiu lah. Sih. Era jauh lup sih sih, puni yang sih sih, nausun lo, dijin le sondat, panet sondat, dijin le sondat. Era jauh kau mesti gini mah, naga music ha, seni dia jangan ni kebo, lu dah lama leula, tu tu rosen lu DJ juale be, caca nana seni dia ni, tu te on lupu malu leula,
အဲတုတ်တက်ဆိုတဲ့အပိုင်းမှာစီးပွားရေးလဲတုတ်တက်ရမယ်ဘာသာရေးလဲတုတ်တက်ရပြောကြည့်ပါစီးပွားရေးလဲတုတ်တက်ရဘာသာရေးလဲတုတ်တက်ရတို့သူတော်စင်များစီးပွားရေးလုပ်တယ်လုပ်တယ်ဆိုပြီးဘာသာရေးကိုပြစ်မထားဘူးလူတယ်ဘာကိုပြစ်မထားရဘာသာရေးကိုပြစ်မထားရနော်ဘာသာရေးကိုပြစ်မထားရအောင်ဆိုတော့စီးပွားရေးလုပ်တယ်ဆိုတာကနော်ကံရဲ့ညံရဲ့ဝရိယရဲ့နဲ့လောက်ကြရပြောကြည့်ပါကံရဲ့ညံရဲ့
တကယ်လက်တွေအနေနဲ့သွားနေတာကကြတော့ဝရိယကလည်းမြင်လို့ရတယ်ဉာဏ်ကလည်းမြင်လို့ရတယ်ဘာကမြင်လို့မရကံကမြင်လို့မရသူကံကုတ်ကံအတိတ်ကဘာပါလာတယ်မြင်လို့ရရလားမရဘူးအဲ့ဒါကြောင့်မို့အမြဲတမ်းကံလေးကိုမြင့်ပေးဖို့လိုသလားမလိုဘူးလားဖျားရှိခိုးသောအဖြစ်ကံလေးကိုမြင့်ပေးရမယ်တရားအထုတ်သောအဖြစ်ကံလေးတွေမြင့်ပေးရမယ်အဲဒီလဆောက်တည်သောအဖြစ်ကံလေးတွေမြင့်ပေးဖို့လိုသလားမလိုဘူးလားလိုတယ်အဲ
ဘယ်နှမျိုးလုံးသုံးမျိုးလုံးပါရတယ်ကံရဲ့ညာရဲ့ဝရိယအဲ့ဒါကြောင့်မို့ကံကိုအမြဲတမ်းတို့သူတော်စင်များတက်စွမ်းသမျှကောင်းနာလေးတွေလုပ်ပြီးမြင့်တင်ထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးတွေနဲ့ကိုယ့်ဘဝကိုရှောက်လန်းပြီးတော့တို့သူတော်စင်များတိုးတက်လာရင်ကိုယ့်မျိုးဆက်ကိုလည်းကိုယ့်တဲ့သားတဲ့မျိုးဆက်ဖြစ်အောင်လို့ကိုယ်ကိုယ်ခွေတဲ့ဘာသာသာသနာကိုလည်းပဲမတိမ်ကောမပရောက်ရလေအောင်လုပ်ဖို့လိုသလားမလိုဘူးလားခုတို့သူတော်စင်တို့ကြေးရွာဒီနပ်ပဝန်းကျင်ကြေးရွာကိုပဲကြည့်ကြည့်ပေါ့အခုကိုရင်လေးတွေတဖြည်းဖြည်းနဲ့နည်းလာတာလားများလာတာလားအင်းအဲ့ဒါကိုငုတ်တုတ်ထိုင်နေရင်တို့သူတော်စင်များသာသနာကွဲသွားမယ်ဘယ်ပုံစံမျိုးနဲ့ထိမ့်မလဲဘယ်ပုံစံမျိုးနဲ့သာသနာချစ်မြတ်နိုးတဲ့ပုဂ္ဂိုလ်တွေပေါ်အောင်လုပ်မလဲဆိုတာစဉ်းစားဖို့ဆင်ញင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ရမျိုးမလုပ်ဖဲနဲ့နေရင်တို့သူတော်စင်များဦးဇနုကတော့ကြိုတွေးထားတယ်နောက်ထပ်နှစ်ပေါင်း30 40 ठी ကြိုတွေးထားတာရှိတယ်နောက်ထပ်နှစ်ပေါင်း30 40ဆိုရင်သာသနာဟာတိတိတသာဆုတ်ယုတ်သွားမှာတေးကြတယ်သာသနာဆုတ်ယုတ်သွားတယ်ဆိုတာကဖခင်ရဲ့တရားတော်တွေဟာခင့်မမီတော့လို့ဆုတ်ယုတ်ကုန်တာမဟုတ်ဘူးလူတွေရဲ့နေပုံထိုင်ပုံစနစ်တွေပြောင်းကုန်လို့ပြောကြည့်ပါလူတွေရဲ့နေပုံထိုင်ပုံစနစ်တွေပြောင်းကုန်လို့တို့သူတော်စင်များဦးဇင်းတို့ရဲ့ရှေ့ကပုဂ္ဂိုလ်တွေကိုကြည့်ရင်ဦးဇင်းတို့ဗုဒ္ဓဘာသာမြန်မာလူမျိုးတော်တော်များများသွားပြီးတော့ကြည့်လို့ရှိရင်သာသမိယရနာတွေနဲ့ချွေယံပရိသတ်တွေနဲ့နေတာမရှိဘူးလားနမူနာအဖြစ်ကြည့်ရင်ခုဦးဇင်းတို့မိသားစုဆိုရင်ဦးဇင်းတို့မိသားစုကသာသမိ6ယောက်နော်မိဘကဘယ်နှယောက်မွေးထားလဲ6ယောက်ယောက်ျားလေး4ယောက်မိန်းကလေးက2ယောက်ပြောကြည့်ပါမင်းကလေးက2ယောက်အဲအခုအဲ့ဒီ6ယောက်တည်းကနေဦးစင်းကသာသနာတာဝန်ထမ်းတယ်အိမ်မှာဘယ်နှယောက်ကျန်5ယောက်ကျန်အိမ်အောင်ကြတဲ့ပုဂ္ဂိုလ်ကကြတယ်နော်အဲ့ဒါမျိုးနဲ့သူ့ဘဝတွေနဲ့သူသွားနေတို့သူတော်စင်များခုခေတ်အဲနေပုံထိုင်ပုံနေပြောင်းသွားကြတဲ့အတွက်ကြောင့်မို့နော်ဆုံးဖြတ်ချက်တွေကလည်းလွဲလာကြတာတွေမရှိဘူးလားရှိကဲမိသားစုတွေသွားပြီးတော့ကြည့်ရင်5 6ယောက်မွေးတာရှိသေးလားမရှိတော့ဘူးဟုတ်လားသာသမိယရနာကြည်လိုက်ရင်6ခန်းပြီးတော့တူရီတော်သားတူရီတော်သမီးအဲ့ရမျိုးတွေဒုသူတော်စင်များဖြစ်ကုန်တော့ကဲသာသနာပေါ်ဘယ်ဟာသွားပို့မလဲဟုတ်လားမွေးထားတာကတယောက်တည်းမွေးထားပြီးသာသနာတော်ကြီးအရှိခတ်ပါစေတို့တက်ပါစေအောင်မြင်ပါစေလုပ်နေလို့ရရလားဗုဒ္ဓသာသနာစိရန်တိဋ္ဌထုဘလောက်ဩဩဒုသူတော်စင်တို့ကမွေးထားတဲ့ကလေးမှမရှိရင်သာသနာပို့เสียမရှိဘူးဆိုတာကိုနားလည်ဖို့လိုသလားမလိုဘူးလားအေးကာမဂုံမဲခံစားပြီးတော့ကျန်တာကိုကြတော့ရှေ့ရည်တွေမျောတွေးတဲ့ပုဂ္ဂိုလ်သိမရှိတော့ဘူးအဲ့ဒါကြောင့်မို့တဖြည်းဖြည်းနဲ့ဦးဇင်းတို့လူမျိုးဟာအဲနောက်ပိုင်းရောက်လာရင်တို့သူတော်စင်များအလုံးလုံးနိုင်သူကနည်းလာပြီးတော့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ကများလာမှတေးကြတယ်အဲ့ဒါကြောင့်မို့ရှင်ပြီးစီးပွားရေးကိုလုပ်ကြတော့သာသမီ5 6ယောက်မွေးပြီးတော့စီးပွားရေးကိုတက်ညီလက်ညီလုပ်နေတဲ့ပုဂ္ဂိုလ်နဲ့တယောက်တည်းမွေးထားပြီးတော့မိသားစု3ယောက်တင်ယုံနေတဲ့အိမ်နဲ့စီးပွားရေးတိုးတက်တာတူနိုင်ရဲ့လားမတူနိုင်ဘူးတယောက်တည်းမွေးထားပြီးအဲ့ဒီတယောက်ကလည်းလူကောင်းဖြစ်ပါမယ်လို့အမခန့်ချက်ရှိလားမရှိဘူးတယောက်တည်းမွေးထားတဲ့အတွက်ကြောင့်ပြောလို့မရဆိုလို့မရရိုက်မယ်ဆိုရင်တောင်ဟောမဖြစ်ဘူးစိတ်ဆိုးပြီးတို့ကြဆေးတောက်သေးသွားရင်ပြဿနာပဲအိမ်ကထွက်သွားရင်ပြဿနာပဲဘလို့မြန်းလှုပ်သွားလိုက်ရင်ပြဿနာပဲဆိုနော်မနေ့ကပဲကြီးကြီးပေါ့နော်ကလေးနှစ်ယောက်ပါမှအသက်တရလည်းမရှိသေးဘူးเนาะမိဘကသဘောမတူလို့ဆိုနှစ်ယောက်လုံးဇရက်ပေါ်ထင်တာပဲเนาะဆေးတောက်ပြီးတည်ကြတာတို့သူတော်စင်များအငယ်လေးတွေပဲနှစ်ယောက်လုံး
အဲ့ဒါမျိုးဆုံးဖြတ်ချက်ကလည်းပဲနော်စိတ်ဓာတ်လေးတွေကလည်းတော်တော်ကိုနှုတ်တာနော်ဘဝအတွေ့အကြုံလည်းမရှိစိတ်ဓာတ်ကလည်းဘာမှမရှိအဲနောက်စပ်ပေကလည်းပဲမဖက်လူတံမိုးကိုလည်းနားမလဲဒါမျိုးလေးတွေမရှိဘူးလားအဲ့ဒါမျိုးလေးတယောက်မွေးထားလိုက်ရင်ပြဿနာပဲနော်အခုဒုသူတော်စင်များမန္တလေးမြို့ကြီးဆိုအခုညာပိုင်းတောင်သိပ်မထွက်ရအောင်ဖြစ်နေတာရှိနော်လူငယ်ဖြစ်ကြတဲ့ပုံကိုယ်လေးတွေကကြံဖန်ပြီးတော့တခါတလေမိဘကနေနိုင်ထိုင်နိုင်ဖြစ်ရတဲ့လူချမ်းစိတ်ချမ်းလေးတွေဝင်းကုန်ကြပြီးတော့အခုမန္တလေးမြို့ပေါ်မှာညာပိုင်းကိုသွားရင်အခုဆိုင်ကဲနဲ့သွားတယ်နောက်ကနေဆိုင်ကဲအုပ်စုနဲ့လိုက်ပြီးတော့ဓာတ်နဲ့ဝိုင်းခုတ်တာမျိုးဒုတ်နဲ့ဝိုင်းပြီးရိုက်တာမျိုးအခုမြို့ပေါ်မှာဘက်ခွက်နဲ့ထုတာမျိုးအဲ့ဒါမျိုးဖြစ်ပြီးတော့အခုပြဿနာတက်နေအဲ့ဒါတလောကမှာစီမံချက်တွေချပြီးတော့ဖမ်းတယ်ဒုသူတော်စင်မြတ်အမှုပေါင်း160နဲ့တမှုဘယ်လောက်တယ်160နဲ့တမျိုးအဲ့ဒါမျိုးရိုက်တာနဲ့တာအဲ့ဒီမှာမိန်ကလေးပါပါတယ်ဟုတ်လားမိန်ကလေးကလည်းဓာတ်နဲ့ပဲနော်အဲ့ဒီမိန်ကလေးလေးတွေပါပါမူးကြရမ်းကြတယ်ခုတ်ဆက်ကယောက်ျားလေးတွေမူးတာမဟုတ်ဘူးဘယ်သူပါမူးလာမိန်ကလေးပါအဲ့ဒါမူးလာပြီးတော့ပြဿနာတက်တာအဲ့ဒါဖန်းခံရတာနော်မိန်ကလေးရောယောက်ျားလေးရောဘယ်နှစ်ယောက်ဖန်းခံရတော့ဆိုတော့220နဲ့5ယောက်ဖန်းခံရဘယ်လောက်ဖန်းခံရ220နဲ့5ယောက်ခေါင်းကွဲတဲ့ပုဂ္ဂိုလ်ကအဲ့ဒါကွဲကုန်ရန်ဖြစ်တာလို့လိုက်ရိုက်တာမဟုတ်ဘူးဘာမှမဟုတ်ဘဲနဲ့ကိုကလိုက်ပြီးတော့အဲ့ဒါဓာတ်နဲ့ဒုတ်နဲ့လိုက်ပြီးတော့အဲ့ဒါမျိုးတွေလောက်တာရှိတာတို့သူတော်စင်များမွေးထားတာလေးကတယောက်နှစ်ယောက်အဲ့ဒါမျိုးလေးမြန်ဖြစ်နေရင်မိဘကသုံးလို့ရပါအောင်မလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များရှေ့ရေးမျှော်တွေးပြီးတော့ဘဝကိုရှောက်လန်းဖို့လိုသလားမလိုဘူးလားအေးဘဝကိုရှောက်လန်းဖို့လိုတယ်တခါတလေကျတော့ဘုန်းကြီးတွေကြီးတွေလက်ညှိုးထိုးချပြီးတော့ရှင်မြတ်တို့သာသနာကလည်းတပြည့်ပြည့်နဲ့ဆုပ်ယုပ်ဆုပ်ယုပ်လာဝိတ္တုကလည်းမရှိတော့ကြောင်းနေကြည့်လိုက်ရင်တပြည့်တော်ကအကုန်ကြခံပြီးစောက်ထားပြီးအရှင်မြတ်တို့ကကိုတော်မမွေးကိုရင်မမွေးဥစဉ်မမွေးနဲ့အဲ့ဒါမျိုးတွေနဲ့ချို့ကဘုန်းကြီးကြီးတဲ့အပြစ်တင်တာရှိတယ်ဘုန်းကြီးရန်ကဒုသူတော်စင်များသာသမီယရဏထွန်းကားတာမရှိဘူးဒုသူတော်စင်တို့ကလေးရှိမှဘုန်းကြီးကြောင်ပို့မှရဟုတ်တယ်မို့လားအဲဘုန်းကြီးကိုယ်တိုင်ကအိမ်တော်ပြုထားတာရှိရဲ့လားအဲဘယ်ဖုန်းကြီးကကလေးဗနှစ်ယောက်တို့ဘာလို့ဆိုတာမရှိဘူးဟုတ်တယ်မလားအဲအဲ့ဒါကိုကောင်းကောင်းသဘောပေါက်ပြီးတော့သာသနာတော်ကြီးအရှိခန့်တည်တံ့ပြန်ပွားစေခြင်းရှေ့ရီးကိုညှော်တွေးပြီးတော့ဘဝကိုယုံမှုကံမှုလိုသလားမလိုဘူးလားအိမ်အောင်ပြုတ်ထားရင်လည်းပဲကာမဂုံတည်တံ့ခံစားနေတဲ့အိမ်အောင်တဲ့မဟုတ်ဘဲနဲ့လူမျိုးဘာသာသာသနာအတွက်ပါကြည့်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးနဲ့ကြည့်ပြီးတော့ဒုသူရစင်မြတ်ဘဝကိုရှောက်လန်းဖို့ဟုတ်တယ်မို့လားအဲအဲ့ဒါမျိုးသွားဖို့ရလိုအပ်တယ်ပေါ့အဲ့ဒါကြောင့်မို့အခုဒုသူရစင်မြတ်ဒီလိုတရားနာရတာဟာအခုရှေ့ကပုဂ္ဂိုလ်များကလည်းသာသနာကိုထိန်ငယ်လို့ယန်းတော်များကလည်းသာသနာကိုထိန်ငယ်လို့လူသားတွေကလည်းသာသနာကိုထိန်ငယ်လို့သာသနာမကွယ်သေးလို့ဒီလိုသာသနာကိုဒုသူရစင်မြတ်အဲဖခင်နဲ့ပတ်သက်တဲ့ပွဲတော်များလည်းလုပ်ခွင့်ရတရားပွဲတွေလည်းလုပ်ခွင့်မရဘူးလားရနောင်တပြည့်ပြည့်နဲ့ဆိုရင်ဥစဉ်ကတွက်ထားတယ်အခုတရားပွဲကိုဥစဉ်တို့စဟောတော့ကနေတခြားစီပဲငကိုတော့ကဟိုဘက်ကဇက်ပွဲရှိတယ်ဒီဘက်ကတရားပွဲရှိတယ်ဆိုဇက်ပွဲကကနားပေးရဟုတ်လားနော်ဇက်ပွဲကနားပေးပြီးတော့တရားပွဲတွေဥစဉ်တို့စဟောတော့ကအများကြီးဖြစ်ပြီးတော့ပရိသတ်တွေတော်တော်ကိုများတယ်အခုဒုသူတော်စင်များတပြည့်ပြည့်နဲ့ပရိသတ်တရားပွဲတွေနည်းနည်းလာတာမရှိဘူးလားအဲတပြည့်ပြည့်နည်းပြီးတော့အပြော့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 ကြာတော့ဥစဉ်ကနောက်တဲ့နှစ်30လောက်ထိလန့်ပြီးတော့တွေးကြည့်တယ်တဖြည်းဖြည်းနဲ့တော့ဒုသူတော်စင်များဦးဇင်းတို့တရားပွဲတွေကလည်းဘလို့ဖြစ်လာမလဲလို့ပြောရင်ကိုကြောင်းကိုနော်ဒီလိုဗီဒီယိုကင်မရာနဲ့ရိုက်ပြီးတော့ခွေထုတ်ပြီးတော့နော်ကြော်ညာတွေနဲ့ဒါမျိုးသွားရမယ့်သဘောတွေတဖြည်းဖြည်းနဲ့ပါလာလိမ့်နော်ကိုစားကတရားပွဲတွေကျင်းပနေသေးလို့ဒါတက်ရှိထင်ရှားဟောတဲ့ကိုယ်တော်တွေတွေ့ရသေးတယ်ဟုတ်တယ်မို့လားဒုက္ခခံပြီးတော့ကျင်းပမဲ့လူမရှိရင်ဒီလိုတရားပွဲတွေမလုပ်ရင်ဒီလိုဘုန်းကြီးတွေတွေ့ရဖို့လွယ်ရဲ့လားအဲ့ဒီအထိပါဦးဇင်းတို့ကမျော်တွေးထားတာရှိတယ်။နောက်ပိုင်းရောက်ရင်တော်တော်ဒုက္ခရောက်မဲ့သဘောပဲလို့အဲ့ဒါမျိုးဖြစ်သွားလို့ရှိရင်ဒုသူတော်စင်မြတ်ဗုဒ္ဓဘာသာလို့နာမည်တက်ထားပေမဲ့သီလရှိနိုင်သေးလားမရှိနိုင်တော့သီလမရှိရင်လူကောင်းမဖြစ်နိုင်တော့ပြောကြည့်ပါသီလမရှိရင်လူကောင်းမဖြစ်နိုင်တော့တမာတိမရှိရင်တည်ကြည်သူမဖြစ်နိုင်တော့ပြောကြည့်ပါတမာတိမရှိရင်တည်ကြည်သူမဖြစ်နိုင်တော့အေးနောက်ကပညာမရှိရင်မြင့်မြတ်သူမဖြစ်နိုင်တော့ဘူးပြောကြည့်ပါဦးပညာမရှိရင်မြင့်မြတ်သူမဖြစ်နိုင်တော့အဲ့ဒါကြောင့်မို့လူတော်လူကောင်းတွေဖြစ်ဖို့တည်ကြည်တဲ့ပုဂ္ဂိုလ်တွေဖြစ်ဖို့အဲမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ဆိုရင်တရားဘာနာပါ၃ပါးသီလသမာဓိပညာ
เอราดีเป็นตาดานารอเยอัตตะเพ่ฮอดมะล่ะเนาะเอราจองตะเพียๆนี่ดุตุรอเซมะลูริฮาจั้นๆๆๆล่ะได้ด้วยจองหมู่สิทธิ์แต่จั้นเนาะเลุ่ยแยดดิแลไม่จั้นมุล่ะจั้นเอราจองมวยพั้วล่ะได้ปกโกริโกจี้ติยอกเนี่ยติยอกไม่ดุญีราดิอะหมายิผิดล่ะได้บาริผิดล่ะได้ไม่ดุญีราดิอะหมายิผิดล่ะอัตตะดุราชีราดุเยล่ะ มาดูเจ้าชั่วก็อัตตะอเงลีเนี่ยตีซ้องตัวจ้ะเนาะกูลอลอเซ่ส่วนอปูไลน์นี่ก็เนาะตะอาโกผิดแต่คาจ้ะรอฮิสโตดิตะอาผิดเนาะอปูดิเจ้าหมู่โยคะดิผิดไปแล้วกูเซยอง เนาะตะอาอปูยีเด้มาหลุดอ่ะอะคูเนาะลอลอเซลีมามิงกะลีเดียวตีซ้องน่ะရှိတယ်ဟိုးအထက်ပိုင်းဒုသူရောဇင်မြားเนาะအင်းတော်တို့ဘက်เนาะအဲ့ဒီဘက်မှာယထာတန်လန်းခင်းညတာရှိတယ်မဲစာတို့ဘာတို့အဲ့ဘက်တွေရှိเนาะအဲ့ဒီဘာအဲယထာတန်လန်းဒုသူရောဇင်မြားအလုတ်လုတ်တဲ့မင်းကလေးဒီတန်လန်းเนี่ยပတ်သက်ပြီးတော့နဘေးကနေပြီးတော့ကြောက်အရာယူယူပြီးတော့ဖို့ကြရတာ นี่ปูจีได้หลุดตาซะแล้วไอ้ลงงานหลุดเองเนี่ยเว้ยท่องแล้ทัวไปแล้วโดตุรเซเมียซ้องทัวล่ะอัตตะก็อเงยเว้ยสิได้ตึกพี่รอปูเพียงล้นเองดันขันไหนแหละดันไม่ขันไหนเนาะเอ้อเหล่านี้ဖြစ်ပြီးတော့โดตุรเซเมียตีซ้องญาติเลยอายไม่ရှိอยู่ล่ะเจ้าหมู่เงงๆเยยๆเนี่ยตีซ้องเนี่ยปกโกริโยอัตตะจี้มาปกโกริโยอัตตะจี้มาปกโกสู่โดตุรเซเมียกูล้อๆเซมมาอัตตะจี้ได้ปกโกเลยแหละตลอดๆๆกูเนาะซ้องญาติอ่ะดีอปูดันนี่กูไม่ขันไ
ဘလောက်ဖြစ်စစ်ပစ္စည်းတွေကကောင်းကောင်းယောဂဗျာတွေကလည်းများသလားမများဘူးလားမျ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 ားလာတယ်အဲအဲ့ဒါကြောင့်မို့လောကမှာကြည့်အသက်တူတာရှိတာမတူကြဘူးနောက်လူဖြစ်ပေမဲ့ယောဂများတာမများတာတွေ့ရလားမတူကြဘူးချို့ကယောဂများတယ်ချို့ကယောဂကင်းရှင်းရတယ်ဒါမျိုးတွေလည်းမတွေ့ရဘူးလားတွေ့ရကဲအဲ့လိုဆိုတော့စိတ်ဝင်စားစရာကောင်းတာကဘာကြောင့်လူသားတွေထဲမှာတချို့ကယောဂဗျာကင်းရှင်းပြီးတော့ချို့ကယောဂဗျာ သူပြောရတာလေလို့တို့တို့ရစေမြတ်တိဖို့လို့သလားမလို့ဘူးလားလို့တယ်အဲဗုဒ္ဓအဲ့ဒါဘုရားရှင်ကိုတော်မြတ်ကိုရှောက်ထားတော့ဘာကြောင့်တချို့ကယောဂများပြီးတချို့ကယောဂဗျာကင်းရှင်းရတာလဲဘုရားဆိုတော့သူတော်ဘာကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့ပုဂ္ဂိုလ်ကယောဂများတယ်တဲ့ပြောကြည့်ပါသူတော်ဘာကိုနှိပ်စက်ခဲ့တဲ့သူကယောဂများတယ် ညမ်းမှုနှိပ်စက်မှုကိုရှောင်ခဲ့တဲ့သူကဘာဖြစ်လဲယောဂဗျာကင်းရှင်းနေတဲ့အဲ့ဒါကြောင့်မို့ဒုသူရောစင်မြဘဝခန္ဓာလေးရတဲ့ခိုက်တံသူတို့ဘာကိုဒုက္ခမပေးဘူးလို့သလားမလို့ဘူးလားအဲဟိုကခုတ်ကြထစ်ကြတက်ကြဖြတ်ကြတွေကလည်းတော်တော်ကိုများနောက်ကာမဂုဏ်နဲ့ဖြစ်ကြတာတွေကလည်းတော်တော်ကိုရုပ်ရက်ဆင်းရက်ပဲဒုသူရောစင်မြကာမဂုဏ်နဲ့နော်အဲသူတို့ဘာရဲ့နော်ကလေးလေးတွေကခုပါလာတာရှိ
င်ကလေးကိုတတ်ထားခဲ့ဒါမျိုးတွေမရှိဘူးလားလူဟာလူစိတ်ပြောက်ရင်တရိษံနဲ့ပိုကြောက်เสียကောင်းပြောကြည့်ပါလူဟာလူစိတ်ပြောက်သွားရင်တရိษံနဲ့ပိုပြီးတော့ကြောက်เสียမကောင်းလားအေးတရိษံနဲ့ပိုပြီးတော့လူသားကညံနေညံနဲ့များတယ်ဘာများလဲညံနေညံနဲ့ညာသလားမများဘူးလားအေးဘဝကိုစာနာစိတ်နဲ့မကြည့်တတ်ရင်သူတစ်ပါးသားသမီးကိုစာနာစိတ်နဲ့ညတာစိတ်နဲ့မကြည့်ဘူးဆိုရင်ထင်ရဆိုင်ကုန်တာတွေမရှိဘူးလားရှိအဲအဲ့ဒါမျိုးဖြစ်ပြီးချိုးကတတ်မိတဲ့အစဉ်မျိုးတချို့ကကြတော့တတ်တဲ့အစဉ်တော့မဟုတ်ဘူးနှိမ့်ဆက်ညင်းစဲတဲ့အစဉ်မျိုးအဲ့ဒါမျိုးတွေနဲ့အခုဒီကတည်းကလုံးလေလိုက်နေတာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များသူတစ်ပါးကိုတတ်တဲ့ပုဂ္ဂိုလ်သူတစ်ပါးကိုအဲညင်းစဲတဲ့အဲ့ဒါမျိုးပုံကိုယ်တွေဟာတန်တရာမှာအသက်ဒူတာတွေတို့ယောဂများတာတွေတို့မဖြစ်တတ်ဘူးလားဖြစ်တတ်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များယောဂများတာနဲ့ပတ်သက်ပြီးတော့ဖရာကိုရှောက်ထားတော့ဖရာရှင်ကိုရောမြတ်ဟောပြောပြသပေးထားတာပါဏာတိပါဒကံကိုဟောပြတယ်တဲ့ပါကံကိုပါဏာတိပါဒကံအဲ့ဒါကြောင့်မို့တောမှနေနေမြို့မှနေနေတက်လဲမတက်နဲ့ညင်းမှန်နှိမ့်ဆက်မှုလည်းမလုံးနဲ့ပြောကြည့်ပါတက်လဲမတက်နဲ့ညင်မှနှိမ့်ဆက်မှုလဲမလုံးနဲ့တက်တယ်ဖြတ်တယ်ဆိုရင်သီလကျိုးတာပါကျိုးတာသီလကျိုးတာအဲကြောင့်မို့သီလမှမရှိတော့ရင်အပေါ်ကတမာရီတွေပညာတွေရောက်ဖို့လွယ်သေးလားလွယ်တော့က
Okay, ada jamu tak deh, sih deh sura abai mah. Belup sih ye, no? Eh, kanga tham yau dah le. Belup sih ye, kanga tham am yau pule. Belup lu ye no, adi bogoa yoga biam niada le surari. Dua dua jenut dibu, dua dalam leula leule. Ada jamu dini dah panadi badane pada biro. Tepode ya biop ya, meni niaga uzenga. Chong u mahora, no? Eh, chong u mahora sura. Eh, meni niaga caro, dua dua jenya. ว่าโหเกรุสอลุดานเนี่ยอมิวเมียจินมะเมียจินเปล่าจีบ่าลุดานเนี่ยอมิวเมียจินมะเมียจินเอ้อไอ้เตียะโหมะนิญญะก็ด่าโหเกจ๋าเนาะทีนี้โดตุรเซนโนสีมาจ๋าတော့โยคะเมียจินมะเมียจินเปล่าจีบ่าโยคะเมียจินมะเมียจินเอ้อไอ้ฤาฤาปานาติปาฏะตุรวะอัตตะตัตตะโตตุรวะโกญิ้นเซ่ราโนเนี่ยไสเน่เด้อไอ้อะจ่าหมู่ Belu engari ne nyi, panadi badaga miao dale lu biao yin, panadi badaga miao de enga ngawa si de, panapa si. Era bari le biao yin, nabadega, no? Tashi dadawa pshichin, biao jiwa. Tashi dadawa pshichin, nao nambad nega, tashi dadawa lu tijin, biao jiwa. Tashi dadawa lu tijin. Panachaya, nachya, yojiwa, varale, tashi tadawa pshichin, tashi tadawa lu tijin, nao namba dunga jaro, dalu re sishijin, yojiwa, dalu re sishijin, sika lewe pa sishira, dalu re sik, ta me sure sik, nyinze me sure sik, eri sik miu shini jin, kebongin panam miu, to miu ya, yojiwa, tashi tadawa pshichin, Tashi tadawa lu tijin, talu re se shi jin. Now number liga jaro, long la piu jin. Parale, long la piu jin. E long la piu re sura, dhouti dhari swe biro, eram yu mati ti on lo ta. Arau pa piu re piu ra, long la piu ra. Elu sura, panna che ya, li che ya. Now song aro, ti song dwa jin. Parale, ti song dwa jin, panna che. Nga che, yo jiwa. Tashi tadawa piu jin. Tashi tadawa lu tijin, talu re se shi jin, long la piu jin, te song yin, panna che, ngajya. Eri ngajya ne chen to biro, dhuduro zin lu panadi bada gan, taima tai gu jiya, no? Panadi bada lu gu pshibye, dure sang gu pshibye, teyong yao gu, teyong talai de abai ma, di ngajya ne nyi yin, eri bo gu pa gan taima le, panadi bada gan tai. Panadi bada gan tai yin, sujo re maya nai mula, Ya nai ne, dhutu roze miya dhini ya le ma ta khata le cha ro, panadi bada ka, ku lo da ka ma thai phe ne, no, turubha biyo ma thai dwara si re, upa ma bhiya ke lan dwa lai de, akong liri ka akwa ni phya dwa, akong wo ma miya mi lo, no, au ma si re lo ma di ve ne, akong wo ne mi, eri ne mi bhi ro, akong liri ka ma di ma shen phya, pa phya ni re, ma di ma shen phya, Eri mati macam apa ni dah? Eri aku mian lagi biru, naubian sah biru, sama neno. Kek eri bogo, eri akon ni mati macam apa ya kan ni? Di song dua lai de. Kek panadi pada kan? Thai dalam matai gula, Thai dalam matai gula, matai bu, payah lipsi ni lu matai dah. Di luar se si ya lah, masih u, hodam mula. Di luar se, nau dua dua jam ya, tadi dah dua hari, aw masih lelu tu di ya lah, mati u. Eram yopshe biro nemi lo dee dware Dodo roze numa panadi bada ga matai gu Tammi ngu cha jana na nin chi tabye yana Bapche ma le panadi bada ga matai Kee nautaku jilai lo se Kee upama apse no Dodo roze miya ke paya gan sen na webshe bhe En sen na webshe bhe Aboma pengu me ne si ne lo no Po ingu sen ne Sen yen ne eri pengu gong liri gu ti mi le Damiore me si ula Cerau di ladi coba biak gunari mesiula, takadeli soya agama wa thumi biro agama di semua. Dua dua jam yang ke erau cerau panadi pada kan, thay dalam thay bula. Temen di luar sini loyeno dua dua jam yang thay ma. Kua siena ga pumengu siena agama ti biro di dua raja ro di luar sini siela mesiu erajau sipo maro drogo mudera. Hoda mula. Sipo ma mudere, era jang, di ngajan ne amyeran chintho jibu, doda lama leo la. Di ngajan ne chintho jilai lo, dodo roze miya ngajan lo nyi ne yin, eri bogo wa ngaye jana, be jana.
ငရဲကြနိုင်တယ်လွတ်လာရင်လဲဆိုးကျိုးတွေမခံစားရဘူးလားခံစားရအဲ့လိုတမင်တကာကိုသေးစီလူတဲ့စိတ်နဲ့လှုပ်လိုက်တယ်ဒါပေမဲ့မသေးဘူးတို့တို့ရောစင်များတရိစ္ဆာန်ကမသေးဘူးမသေးဘူးဖြစ်နေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်မှာဘာဖြစ်တဲ့တုံးဆိုတန္တရာမှာယောဂများတဲ့ပါများတဲ့ဘာလို့ယောဂများတာလဲသူတော်ဘာကိုညင်ပန်းနှိမ့်ဆက်ထားလို့ပြောကြည့်ပါဦး ညမနေဆက်ထားလို့အဲ့ဒါကြောင့်မို့ဘဝရတဲ့အခိုက်အတန့်တို့သူရောစင်များအခုတောသူတောင်သားဆိုရင်ဦးဇင်းတို့လည်းတောသူတောင်သားရဲ့တာသမီနော်ဦးဇင်းတို့ကဟိုဆရောင်ကနော်အဲဆရောင်ရဲ့အဲ့ဒီအနောက်နန်းလေးမှာညောင်းမင်းရှေ့ကြီးရွာရှိတယ်အဲ့ဒီကြီးရွာကဦးဇင်းတို့ကနော်အဲ့တော့မိဘတွေအဲ့ဒါထွန်ညထဲကြနဲ့တခါလေထွန်ရင်ထဲရင်နဲ့အကောင်တွေပြတ်ထွက်ကုန်တာမရှိဘူးလားခဲအဲ့ဒါပါဏာတိပါဒကထိုက်
မဟုတ်ဘူးအဲ့ဒါကြောင့်မို့စိတ်ဟာတော်တော်ကိုအရေးကြီးတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့အချက်ဘယ်နှချက်နဲ့ညီရင်ပါဏတိပါဒကံထိုက်မှာ၅ချက်ပြောကြည့်ပါဦးဘာတွေလဲသက်ရှိတတဝါဖြစ်ခြင်းသက်ရှိတတဝါလို့သိခြင်းသိစေလိုတဲ့စိတ်ရှိခြင်းလုံးလပြုခြင်းသိခြင်းနဲ့ဘယ်နှမျိုး၅မျိုးအဲ့ဒါလေးကိုမှတ်သားထားဖို့လိုသလားမလိုဘူးလားလိုတယ်။နောက်ဒီနေရာလေးမှာဒုသူတော်စင်များပဏာတိပါဒကံထိုက်တယ်ဆိုတော့အဲ့ဒီလိုထိုက်တဲ့ပုဂ္ဂိုလ်မှာကိုယ်တိုင်တက်တဲ့ပုဂ္ဂိုလ်တွင်ပဏာတိပါဒကံထိုက်တာလားလို့မေးเสียရမရှိဘူးလားရှိဘယ်လိုပုဂ္ဂိုလ်မျိုးကလဲပဏာတိပါဒကံကိုထိုက်သေးလဲလို့ပြောရင်ဒီနေရာမှာပဏာတိပါဒကံထိုက်တဲ့ပုဂ္ဂိုလ်၄ဦးရှိတယ်တဲ့ဘယ်နှဦး၄ဦးရှိနံပါတ်၁ကကိုယ်တိုင်တက်တဲ့သူပြောကြည့်ပါကိုယ်တိုင်တက်တဲ့သူเนาะအဲ့ဒီပုဂ္ဂိုလ်ကတော့တေချာဘောက်ပါကံထိုက်လေပါဏာတိပါဒကံထိုက်နောက်နံပါတ်2ကစီခိုင်းတဲ့သူဗါတယ်လေစီခိုင်းတဲ့သူကိုယ်တိုင်လှုပ်တာတော့မဟုတ်ဘူးတို့သူတော်စင်များဒီလိုလှုပ်လိုက်ဒါနဲ့ရိုက်လိုက်ဒီလိုခုတ်ချလိုက်ဒီလိုလှုပ်လိုက်လို့အဲ့ဒါမျိုးစီခိုင်းရင်လည်းပဲသူလည်းပဲပါကံထိုက်လေပါဏာတိပါဒကံထိုက်ဘယ်နှဦးရနှစ်ဦးရပြောကြည့်ပါကိုယ်တိုင်လှုပ်တဲ့သူရဲ့စိတ်ခိုင်းတဲ့သူရဲ့နောက်နံပါတ်3ကကြတော့သဘောတူတဲ့သူတဲ့ပါတယ်လေသဘောတူတဲ့သူအဲ့လိုမျိုးတက်နေတာဖြတ်နေတာကိုတို့သူတော်စင်များတယောက်ကသဘောတူတာလှုပ်လှုပ်လှုပ်ချာချာချာဒါမျိုးပြောတာတွေချို့မရှိဘူးလားရှိအဲ့လိုမျိုးပြောရင်လေအဲ့ဒီပုဂ္ဂိုလ်ကလေပါဏာတိပါဒကံထိုက်တယ်တဲ့ကဲဘယ်နှဦးရ3ဦးရကိုယ်တိုင်တက်တဲ့သူရဲ့စိတ်ခိုင်းတဲ့သူရဲ့အဲသဘောတူတဲ့သူရဲ့ကဲနောက်နံပါတ်၄ကချီးမွမ်းတဲ့သူတဲ့ဗါတယ်လေချီးမွမ်းတဲ့သူအေးဒီလိုတက်ပြလိုက်တာကောင်းတယ်ဒီလိုလှုပ်ပြလိုက်တာကောင်းတယ်မင်းလှုပ်လိုက်တာမှန်တယ်လို့အဲ့ဒါမျိုးတက်တာကိုဒုသူတော်စင်များတယောက်ကဗါလှုပ်တာလေချီးမွမ်းစကားပြောတာအဲ့ဒါမျိုးပြောရင်လေအဲ့ဒီပြောတဲ့ပုဂ္ဂိုလ်လေဗါကံထိုက်လေပါဏာတိပါဒကံထိုက်တယ်တဲ့တတိထားဖို့လိုသလားမလိုဘူးလားလို့လေပေါ့ရင်ဘယ်နှဦးလေဦးကဲပြောကြည့်ပါဘာတယ်လဲကိုယ်တိုင်တက်တဲ့သူရဲ့ညက်သူရဲ့သဘောတူတဲ့သူရဲ့အဲချီးမွမ်းတဲ့သူရဲ့ဘယ်နှဦးလဲလေဦးအဲအဲ့ဒါကြောင့်တို့သူတော်စင်များစာလေးတွေသိကြတော့ရှောင်းလို့တိမ့်လို့မရဘူးလားရအဲအဲ့ဒါကြောင့်တရားနာရင်လည်းကြကြနာနာသိအောင်နာစောက်စာရန်လေးနဲ့နာဖို့မလိုဘူးလားအဲဦးစင်ကတရားဟောရင်စာရွက်လေးတွေဝေတာရှိတယ်အဲ့ဒီစာရွက်လေးတွေကဘယ်နှချက်ပြောသွားတယ်။ဘာတွေပြောသွားတယ်ဆိုတာကိုတိတိကျကျသိစေခြင်းနဲ့အတွက်ကြောင့်ဘာကြောင့်ဒီလိုလေးလှုပ်ထောင်ဆိုဥစဉ်တို့ကစာချတဲ့ဘုန်းကြီးတွေဆိုတော့ကိုယ်တင်ပေးတဲ့တပည့်ကိုတကယ်တက်သွားစေခြင်းလားနော်။အဲလာပြီးတော့ထိုင်နေဘာမှမမှတ်မိပဲနဲ့ပြန်သွားတယ်ဆိုရင်အဲ့ဒါဟာတင်တဲ့လူအတွက်လည်းအဓိပ္ပာယ်မရှိသလိုတင်ယူတဲ့သူအတွက်လည်းအဓိပ္ပာယ်ရှိရလားမရှိဘူး။အဲအဲ့ဒါကြောင့်မို့ဥစဉ်ကအောက်ကတည်းကစာပဲလေးယူဖို့ရတော့မှတ်ချက်မှတ်သားနိုင်ရန်စာအုပ်နဲ့ဘောပင်ယူခဲ့ပါဗါတယ်လေစာအုပ်နဲ့ဘောပင်ယူခဲ့ပါဆိုအဲ့ဒါမျိုးလေးဖြစ်ပြီးတော့တကယ်မှတ်ထားပြီးတော့ဒုသူတော်စင်များဘယ်သွားသွားဘာသာရေးမှတ်စုလေးရှိပြီးတော့ကြည့်လို့မရဘူးလားရခေါင်းစည်းလေးတည်ထားပြီးတော့နော်ကဲတရားဝဲကျင်းပတယ်ဆိုရင်လည်းပထမညဘယ်ဆရာတော်ဟောသွားတယ်ဟောတဲ့တရားကဘာအဓိကကဘာကိုပြောသွားတာအဲ့ဒါမျိုးလေးနဲ့ဒုသူတော်စင်များမှတ်သားထားလို့မရဘူးလားရအဲဦးစင်းရဲ့အကြောင်းတွေကိုစောက်တော့ဒုသူတော်စင်များလှုပ်အားပေးလာကြတဲ့ပုံကိုယ်တွေရှိတယ်အဲ့ဒီထဲမှာနော်မန္တလေးမြို့မှာနော်နိဗ္ဗာန်စောကြီးဘာကြီးအောင်ဆိုတာနာမည်ကြီးပဲနော်နိဗ္ဗာန်စောကြီးဘာကြီးအောင်ပြောကြည့်ပါနိဗ္ဗာန်စောကြီးဘာကြီးအောင်ပြောကြည့်ပါနိဗ္ဗာန်စောကြီးဘာကြီးအောင်ပြောကြည့်ပါ
Nibbhan Soji Paji Aung Myutte Thema Nira, no? And Myutte Thema Nira Soro Aritika Jiga Phunyi Jau Ni Tukuku Lo Siya Shire Soye Nuzo Biro, no? Labi Kari Ne Labi Lo Api Le Si Uzenye Jau Sabi Sao Do Le Thru Apwe Ne Toro Go Tan Shin Yuwa La Uzenye Jau Ma Le Toro Lo Yuwa Re Jau, no? ကုမြင်နေရတာနဲ့ငကွားနဲ့တော့တခြားစီဖြစ်သွားငကွားရေပြင်းကြီးအဲ့ဒီရေပြင်းကြီးကိုအကုန်တန်ရှင်းရေးတွေလောက်ရတယ်အဲ့ဒီထဲမှာအဲစုပ်ပြနေတဲ့ဟာတွေမျိုးစုံတွေပေါ့အဲ့ဒါမျိုးတွေဖြစ်ကြပြကြတယ်အကုန်တန်ရှင်းရေးသူတို့အဖွဲ့ကလောက်ကြတယ်အဲ့ဒီတွေကကြီးကတရားလိုက်လိုက်ပြီးနားလေးရှိတယ်နော်အဲတရားမှာတော့လာပြီးလောက်အပင်းနဲ့စောက်လေးတုပ်ဒီလိုပေါ်မှာတင်ထားလို့ဥစဉ်ကကောက်ဖတ
ဒီကနေ့ကျွန်တော်တို့ကဆောင်းနှုတ်ထားတာကြည့်တယ်ဆောက်ကြည့်ရလေအထူကြီးနော်အဲ့ဒီအထူကြီးကိုစာအုပ်အုပ်ရည်ရေးထားတာကြည့်တယ်23အုပ်မြောက်ဘယ်လောက်တယ်လဲ23အုပ်မြောက်ဆိုရှေ့မှာစာအုပ်တွေတော်တော်ကုန်ခဲ့ပြီဆိုတာကိုသိတာဟုတ်တယ်မလားအဲ့ဒါနဲ့တကကြီးမေးကြည့်တယ်နော်ထေရရစာတွေတကကြီးစာတွေရေးထားတာလေလက်ရေးရလေတသက်ရေးရနေတော်တော်လှုပ်ထားတာတရားနာရင်နဲ့ရေးတာလားဘယ်လိုရေးထားတာလို့
ကျွန်တော်တို့ကအိမ်ပြန်ရောက်လာလို့ရှိရင်မှတ်စုတည်တန်ထုတ်တာလားအဲ့ဒါမျိုးဓာကုတာစာမျက်နှာ၅00လောက်ပါတဲ့ဟာတပည့်တော်စာအုပ်25ကိုရှိတယ်တဲ့အဲအဲ့လိုဆိုတော့သူမှတ်ထားတဲ့အင်အားမနေဘူးပေါ့ဟုတ်တယ်မဟုတ်လားနော်အဲအဲ့လိုဆိုတော့သွားလေးရမှာသူကယူပြီးတော့အဲလောက်အပ်ပြီးတဲ့နဲ့အချိန်မှာပေးပြီးတော့ကျန်တဲ့အချိန်မှာသူ့စာအုပ်သူပြန်ပြီးတော့ကြည့်တော့တရားပြန်နာရတယ်လို့တို့သူတို
ပြီးကြည့်လိုက်ရင်မမှတ်မိဘူးလားအဲအဲ့ဒါကြောင့်ပါဏာတိပါဒကထိုက်တဲ့သူဘယ်နှစ်ဦးတယ်လဲ၄ဦးရှိတယ်တဲ့ဘယ်သူတွေလဲလဲကိုယ်တိုင်တတ်တဲ့သူရယ်စိတ်ခိုင်းတဲ့သူရယ်သဘောတူတဲ့သူရယ်ချင်းမွတ်တဲ့သူရယ်အဲ့ဒါကြောင့်ကိုကအဲ့ဒီအရာတွေထဲမှာမပါရလေအောင်တတ်နေသမျှထိမှုမလိုဘူးလားလို့တယ် ကဲနောက်တစ်ခုကတတ်တယ်ဆိုတော့ပါဏာတိပါဒကမှာပယောက6ပါးရှိတယ်တဲ့ပယောက8ပါးပယောကဆိုတာလုံးလပြူတာကိုပြောတာဘာလို့တာလုံးလပြူတာအေးတပ်ပုံတတ်နေက6ပါးရှိတယ်တဲ့အဲ့ဒီ6ပါးနဲ့ဘယ်လိုပဲတတ်တတ်အဲ့ဒီပုဂ္ဂိုလ်ကပါဏာတိပါဒကထိုက်တာပဲတဲ့အဲ့ဒါတွေကြတော့6ပါးကနံပါတ်1ကကိုယ်တိုင်နော်တတ်ခြင်းပြောကြည့်ပါကိုယ်တိုင်တတ်ခြင်း ကိုယ်တိုင်တတ်ရင်လည်းပဲဘာဖြစ်လဲပါဏာတိပါဒဒါဖြစ်တော့နောက်စေခိုင်းခြင်းပါတယ်လေစေခိုင်းခြင်းအဲ့ဒါလည်းဘာဖြစ်လဲပါဏာတိပါဒကဲနောက်တစ်ခုကကြတော့တို့သူတို့စင်မြပြစ်လွတ်ပြီးတော့တတ်ခြင်းပြောကြည့်ပါပြစ်လွတ်ပြီးတော့တတ်ခြင်းပြစ်လွတ်ပြီးတတ်တယ်ဆိုတာကအဝေးကနေလှမ်းပြီးတော့ဓာတ်နဲ့ပြစ်တာမျိုးတနတ်နဲ့ပြစ်တာမျိုးဒါမျိုးကိုယ်ကနေ၄ကိုယ်ကနေငှက်ကိုလှမ်းပြ
ဆိုတာတွေမရှိဘူးလားရှင်းကဲဘယ်နှမျိုးရသုံးမျိုးရနော်ကိုယ်တိုင်တတ်တာရယ်စိတ်ခိုင်းမိတတ်တာရယ်ပြစ်လို့ပြီးတော့တတ်တာရယ်ကဲနောက်တစ်ခုကကြတော့ twin 2ပြီးတော့တတ်တာတဲ့ဗါတယ်လဲ twin 2 ပြီးတော့ထောင်ယောက်ထောင်နာတွေမရှိဘူးလားရှိအဲ့ဒီတွေကြာသွားရင်သေဆုံးသွားတာဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးလုပ်ရင်လဲပါကန်ထိုက်လဲပါဏာတိပါဒကံဒါမျိုးတတ်တာတွေလဲရှိတယ်ကဲဘယ်နှမျိုးရလေးမျိုးရပြောကြည့်ပါကိုယ်တိုင်တတ်တာရယ်စိတ်ခိုင်းမိတတ်တာရယ်ပြစ်လို့ပြီးတတ်တာရယ်တွင်တူပြီးတတ်တာရယ်ခေနောက်တစ်ခုကကြတော့အတက်ပညာနဲ့တတ်တာတဲ့ပါတယ်လဲအတက်ပညာနဲ့တတ်တာ စပေးမှာတော့ဝိဇ္ဇာမရတဲ့ပါတယ်လေဝိဇ္ဇာမရအတက်ပညာနဲ့တတ်တာဒုသူရောစင်များအတက်ပညာနဲ့တတ်တယ်ဆိုတော့ဥပမာအားဖြင့်ကိုကအတက်ပညာတမျိုးမျိုးတတ်ထားပြီးတော့မီးထွန်းတာမျိုးလို့ကြားဘူးတယ်မို့လားအဲမီးထွန်းလိုက်လို့ရှင်ဟိုကပုဂ္ဂိုလ်ဘယ်လိုဖြစ်တယ်ဘာဖြစ်တယ်ဆိုခုမန္တလေးတလောကဖြစ်တဲ့အိမ်တိန်လိုပဲဒုသူရောစင်များလူမနေတဲ့အိမ်ကမီးထထားပြီးလောင်းတာနော်မီးထထားပြီးလောင်းလို့
เอ้ปุณณกไต่เด้อซอลูไม่สิเว้เนี่ยไอ้นี่ก็หนีไปแล้วตะคุกๆ
เออเลิกทาร์เรอตัวจะมีมีทาร์ทาร์เนาะลาวนามิวเอรามิวเรดูดูรู้จะมีอะไรพิจารณาดีสิเออจะวิจามยาบามยาวิจามยาอัดดับยังยาดมิวมิวเนี่ยนะดับยูเลิกทาร์เรป้องยังบันเนมิวยางามิวยาเกณฑ์นอกจากกูก็จะรอไอ้ดีมยาจะตะกูเนตตาดาเรปานตาดาตะกูเนตตาดา เอ็นตะกูเนี่ยตัดเด็ดส่วนเชื่อมีตะกูยาระดองตัดดีละลูกมีเสียมีสิวละสิถ้าตัวเราจะมีตะกูยาเรศุระตัมมัทธาอัฐุลุลาวิปัตนาอัฐุลุลาป้าอัฐุลุยาระเลยตัมมัทธาอัฐุลุยาเนาะตะกูยาอ่อนลูกเชนเนี่ยส่วนป้าอัฐุยาเลยตัมมัทธาอัฐุยาอุปมาเป็นยีบอมาลังชาวดามิวเตียวเทกันในวิโรอเมียพี่อ่อนพันนีดามิว เออดูตัวเรื่องนี้ก้องเงินหัวพี่นามิวดามิวเรื่องไม่ใช่อยู่แล้วเอร่าดีวิปัตนาลันเซมโหหูตัมมัทธาลันเซฟาลันเซตัมมัทธาลันเซเอ็งตัมมัทธาลันเซเนี่ยดูตัวเรื่องนี้พี่ลูกสองยาจาระเนาะวิปัตนาลันเซงาจาระเอร่ามิวเนาะมีชูราดีโมพี่นาดีไม่ยาวที่ว่ากับวิปัตนาก็จาระกิเลสดาวอจุ่มเมเปตัดเยอะจีบ่ากิเลสดาวอจุ่มเมเปตัด โลบารีโทดารีโมหารีมานารีมิชิวลาสิไอ้ที่ยาริโกอจุ่มเมเปตัดอะไรจระวิปัตนาสเน่เดปัสเน่วิปัตนาสเน่เอ้กูดีมาจีไลลูเซนดูดูรู้จะมีอะไรกูเนี่ยตัดเดสุรบ่าวอัฐุทารุเลยตัมมัทธาวอัฐุทารตัมมัทธาอัฐุเดบกุฎีกิเลสตาเปปีระหอยละมหูดิวมะเปนัยดิวตุมายาอีเปเวยะปาเปเวยะ ยาอีขณะเปเวียเลยดูดูรู้จะมีทาวระยาเลยละไม่ยาทาวระก็จะปุจุกามายาวิปัตนากามายาพูดหมดละเอร่าจะมุดตะกูเนเนาะตัดดาเลยป้องยังพันนับป้าชาวบ้านสีเนาะกูรันตัดดาเย่เสกขามีตัดดาเย่เจลูบีตัดดาเย่ตุนดูบีตัดดาเย่อดับยัญญาเนตัดดาเย่ตะกูเนตัดดาเย่ป้องยังพันนับป้า เออชาวบ้านสิเอรามิวเนี่ยดูดูรู้จะมีอะไรพี่ลูกสองยี่เอ็นเลยไปปานาดีบดากันนี่มาไทยกูละไทยเอรามิวปานาดีบดากันไทยบีสุยเนี่ยดูดูรู้จะมีอะไรสูจูรีนอกกาลาเรดเนี่ยปารีลาเรดสูจูรีนอกกาลาเรดเนี่ยปานามิวลาเรดกูมิวลาเรดเนี่ยที่กูมิวสุรากาดูดูรู้จะมีอะไรน้องเบิกันนี่บีโร่เอพี่ลาเราสัวตุรบ้ากูตัดเด็บบกัวตัดใหญ่กะเงยเจ้าตัว เปเจ้าไงเจ้าอะไรไงเจ้าก็ลุ่นละมามาก้าวมืออากุดูเย่จูเซนี่เนี่ยสูจูกะนกันไล่ด่าฮอลล์เนาะเอร่าบลูรีพิเศษเดินสุรกูเล่เองกาช่วยยืนยิ่งเยอะจีบะกูเล่เองกาช่วยยืนยิ่งกูเล่เองกาดีช่วยยืนเนี่ยปกุพิเศษเด่นลุพิเศษเด่นมวยพ่อละเร่เล่มาบะชีมาบะทำมือริมสิวละเอร่ามีบัวมีเนี่ยดูดูรู้จะมีอะไรจงยาสงยาเร่เด่น เกณฑ์นอกจากกูก็จะรออดาอายีเนาะมวยเช่าเช่นเนี่ยเยอะจีบ่อดาอายีมวยเช่าเช่นอดาอายีก็ซูซูบีบีมาสีละบามาสีละซูซูบีบีมาสีละเอรามิวพี่บีโร่เช่าข้างงามเช็ดว่าละรามิวเรียมาสีอยู่ละสิเอร่าเลยป้ายเอจูซาเลยปนัดดีบดากันเย่เอจูซาเพ่ปนัดป้ายะนับป้ายะเยอะจีบ่บาร์เลยเช่นละเองก็ช่วยยืนยันอดาอายี เอ้มวยเช่าเช่นปนัมยูนัมยูยะเกณฑ์นอกจากมิวก็จะรออาเอ็นชินเนจินเนี่ยบาร์เรลเลยอาเอ็นชินเนจินมาตั้งมาส่วนปกุเว็บเช่นเดออาเอ็นชิจิเนเน่เนาะพอลงงั้นมาเมลัวดีว่าตุบะดาดูโกอาเอ็งอ่ะชินเนนี่เรียกปกุทำมือเรียมสิวละสิไปเอจูซาเลยปนัดดีบดากันเย่เอจูซาเดเกะปนัปายะ เอ้ตัวมายาเกณฑ์นอกจากว่าเลี้ยมยามเชลล์มุมาสีเจนเนี่ยบาร์เรลเลี้ยมยามเชลล์มุมาสีเจนถ้าตัวเราจะมีเลี้ยมยามมุเชลล์มุเลยมาสีบูอเมียระเนาะนี่นี่กุยกุยเวอเรามีพิจารณาตัวตัวละละทำมือมาสีบูเลยพิจารณาเอเรามีเลี้ยมยามเชลล์มุมาสีเลยปกุพิจารณาเลยเลี้ยมยามเชลล์มุมาสีเจน เก็บบ้องยังปนัมยูยาเลมยูยาเยอะจีบ่บาร์เรลเล่กูเลยเองอาช่วยยืนยันอดาอี้มวยเช่าเช่นอาเอ็นชินเนจินเชลล์เลมยามเชลล์มูมาสีเจนเก็บนอกจากกูก็
No, be to ye alone chow de chin. Varele, be to ye alone chow de chin. Matina, matina, go chowed. Yojiva. Matina, matina, go chowed. To the barre bo birogo, chow yonda de. Palocare bogule. To the banadi badaga, to the bar at the good, the care bogua. Era muri, cheddar de, bong and banaba. Mava yaba. Gain not the cuba, to the bar that chingu, kaya jin. Yojiva. Turubata chingu, kanyajin, turubata lu tijara, amuri mishula, eramuri neleve, tuturazimia, junga, sonyara de, erajamu, turubata lu, bzura dirare, bzura dirare, ne, jayara mishula, eramuri dileve, paye, sojule, yojiwa, paye soju, gebongi, benapaya, gebiam yojiwa, barirele, Gula inga, choyuni. Machije, bidwe, alone jow da chin, turubata dao, kanyaji, banaba. Gain no de gua, na yoga, yajin, barele, na yoga le, turubata bubiro. Nyade bogu, cheta de, erajang, dibo wama. Todurozemia, na yoga, miani reswing, kogugu, sinyembo, lodalama lula, lode, o nga debo waga, durubago, nyenzegera, nisakera, tada, chadadi. Nga miage resura, dibo wama, lapia nirawe, nale biro. Dibo wama, duruba, nyemambu, nisamu, tada, chadadi, mpsi on, temu, malula, lode, kebawin, panabaya. Not a cuba, Chuyam Bayeda, Jasida chin, Jojiba, Chuyam Bayeda, Jasida chin. E but tomorrow, Chuyam be the dinner, she biro. Depsivin, a dunanga, Chuyam be the dinner, ne, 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 biro. Jasid what a day, Arale, Paya sojule, Panadi bada kaya soju, get bony and banaba. She baya, get no sundam yoga, that dojin, Barele, that dojin. Silia Bawam, that do that day, Erajamu, Dodurozemia, Durubago, Niman Nisa Daule, Shamu, Niman Nisa, Taya in the Neswin, Dodurozemia, Yoga Mamiaula, Miare, and that depshadeswin, at the Bamadula, do that, Erajamu, Subayam, Banamu, Gumu, Era Banadi Badakanye, Suju Gumu, Paya Suju, Yojiwan, Barirele. Kula inga choyun yin, da yi mwe chow chin, a yin chine jin, limyan pshala mu mshi jin, bhigo chow da chin, durubata dao kanya jin, na yoga miya jin, choyun bhiyita piyasi jin, adadu jin, bauyan pannam yu. Eram yuri pshitalu, dodurose miya, sinyanta po malu la, Elusura, Duruba, Nimana, Nisa Daddy, Mapia, Dodurozemia, Peluli, Duruba, Niman, Nisa Muri, Kua Kimale, Lubioin, Panadi Bada, Gamma, Pen Nine Yong Dea, Liva Shire, Panaba, Era Barile Bioin, Number Deca, Taradea Shijin, Barele, Taradea Yam Yam Wibia, Taradea Sura, Yong Jira. Bari Yonarunsuro, Gango Yone, Kanye Jogo Yone. Gauna Loyen, Gaunu Yarelo Yone, Magauna Loyen, Magaunu Yarelo, Yomu, Malula, Lure. Now Paya, Deya, Dangago, Yomu, Lodala Malula, Lure. Erajamu, Dodurozemia, Pasia, Taradea Sia, Taradea Si, Eribogua, Panadi Badagani, Malunjubia Dabu, the Pivin at Tainandua. Okay, now the Kuba, a shed de ya si jin, padea. A shed machine at Bogodi, Dodurozemia, Tinya Sinari, Mashiula, she, Magone Agudo, Murigo, Lobiro, Machete, Dodurozemia, Takataka, Lonjumi, a pitted. Erajan, a shed de ya si jin, Panabaya, Nabaya, Taradea, si jin, a shed de ya si jin. Okay, now the Kuba, a jow de ya si jin, padea. Jaudiazo, Bangu, Jawam Libero, Agudugo, Jawame, Aguduga, Portolame, Sujurigo, Jawame, Lessibuare, Nine Bawari, Yaudama, Balua, Jawame, Eri, a Jaudia, Si, and
ตุรบาตัดดับเสียดาริพี่โอมละมาเสียดอกเกติยาปนนาบาตองบาตราเดียสี่เจนเสียเดียสี่เจนอาเจ้าเดียสี่เจนเกณฑ์นอกจากอัลลูโลบาเนจินเนี่ยบาร์เรลเลอัลลูโลบาเนจินตัดดับเสียดาบาลูดาญาลูดาริยาอัลลูโลบาบ่มาชีคัมบิโรตะกาลีเสียดาริมิสิอุลาสิ เอราจอมุอลูโลบะเนอองนีดับผู้เลยลูดลามะเลอูล่ะกูสิดาเนี่ยยองเยพี่รอบ่าวนีดัดเดซอยอกุตุวะเนตวาเดบ่ฮอดบ่ล่ะมะนีดัดเดบุกุวะอกุตุมะเมียอูล่ะเมียเดเอราจอมุโดตุรอเซเมียบ่าวคันนาลียะจะเดอไข่ดำมากาวเนี่ยซูจูรีเนี่ยมะจုံยะมะส่งยะเลยอองกุกุกูเท็งๆๆๆเนี่ยเบมานีๆๆดับผู้มะเลอูล่ะเลอเด เอรามิวเนจาเดอไปมาเลยบาตาเยเลลุบีเนราโบมะกาวล่ะกาวเนี่ยพะยาลงงานเลตะยาลงงานเลตังฆะลงงานเลตีละตะมารีปัญญาทานะตีละภาวนาสุเรดีลงงานเลฤลุบีรอโดตุรอเซเมียกู้เยบวะกูจัญญะมามายอกะพะยากิงๆชินๆเนี่ยบวะช่องล้านနိုင်หมดไม่รู้ล่ะเลอเดเอรามิวจ้ํามาเรสุรุษิยโดตุรอเซเมียจ้ํามาหิงฉันตาอองลุบลุไม่อยากล่ะยะมาจ้ํามาหิงบาสุบามะ လုံးလို့လွယ်သေးလားမလွယ်တော့ဘူးတဲ့အဲ့ဒါကြောင့်မို့ဒုသူရောစင်မြရောဂဗျာကင်းကင်းရှင်းရှင်းနဲ့ဘဝကိုရှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏတည်းတိလောက်ကိုတမာရီကိုပညာကုန်လုံးနဲ့ပြည့်စုံတော်မူသောဆရာတော်ရှင်သူမြတ်ဗျာယနေ့ညချင်းမပြေလို့တော်ဓမ္မသဘင်ခန္ဓာတွင် ဓမ္မရနာကုသိုလ်ရှင်မိသားစုများနှင့်တရားချစ်ခင်တော်စဉ်ပေါင်းတို့မှသင်္ကန်းအစရှိသောလူဝဝိထုစုစုတို့အားကိုယ်တိုင်ကိုယ်ကျစက္ကလူရမိဖြစ်ပါ၍လူတန်းဝင်ပြုတော်မူပါယံဖျားတပြည့်တော်ရိုသေးစွာခြေတော်ဥကိုင်လျောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာပရမဥစွာဓမ္မရနာကုသိုလ်ရှင်မိသားစုများဖြစ်ကြသောကိုမျိုးကိုယ်ကိုမအေးအေးထွန်းသမီးမတ်သက်မှုကိုမတင်းတရာထက်မိသားစုမှာ อิดัมเมปุญญังนิพพานัตตะปิสสโยโหติอีกอมุติทุกขขะเตชุญญิยามังเมญนิพพานอิยะยายะจังอากังโตอะทอบะผิดบาสีตาอะสิญญะพะยา ตาดุตาดุตาดุกระเสดเเม่มาเวธรรมปูชากุโตศีมีทาสุเมียมามาติลูรองเวเมียอาเสียรออิกัปปิยะการกะท่านหลุแท้ไปไหนมายันเลซาสวาเพียงปัญจาอัปปาเรเกเมีย อิดัมเมปุญญังนิพพานัตตะ Pisayo Hodu Dadu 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 Pisayo